ဘလက်ပန်တာရုပ်ရှင်မင်းသားချဝက်ဘော့စမန်ဟာအသက်63နှစ်အရွယ်မှာကွယ်လွန်သွားကြောင်းသိရပါတယ်။ဘော့စမန်ရဲ့တရားဝင် Twitter စာမျက်နှာမှာအောက်လ20%ကသူကွယ်လွန်သွားကြောင်းသတင်းကိုထုတ်ပြန်ကြေညာခဲ့တာပါ။ကွယ်လွန်ခြင်းတူပိနာမှာဇနီးဖြစ်သူနဲ့မိသားစုဝင်တွေစုံစုံလင်လင်ရှိနေခဲ့ကြပါတယ်။ဘော့စမန်ဟာဥမာကြီးကင်စာယောဂါကို2016ခုနှစ်ကတည်းကဆက်သနေခဲ့ရတာပါ။ ဘော့စမန်ဟာယောဂါဆိုးကိုရဲရဲရင်ရင်အန်တုတိုက်ခိုက်ခဲ့ကြအောင်အခက်ခဲတွေချာမှရှိဆက်သွားရင်ပြည့်တဲ့တွေတဘောကြကျင်းနေစီမဲ့ရုတ်ရှင်တဲ့အများကြီးကိုစောင့်ချင်းရိုက်ကူးပြီးခဲ့ကြအောင်ကြီးညာချက်မှပေါ်ပြထားပါသေးတယ်။ဂျာဝတ်ဘော့စမန်ဟာဥမာကြီးကင်စာအဆင့်တုံးကိုလင်းနှစ်တိုင်တိုင်ခွဲစိတ်မှုတွေဒိုက်အောင်ကြီးကုထုံးတွေအချိန်ပေါင်းမကြီးမတွက်နိုင်အောင်ကုသပြီးတဲ့နောက်မှာတော့အော်ဂူလာ၂၈နှစ်သူရဲ့နေအိမ်မှာပဲဆုံးမသွားခဲ့တာဖြစ်ပါတယ်။ postman ရဲ့အောင်မြင်ဆုံးဇာတ်ရုပ်တစ်ခုကတ <laughs> ော့အာဖရိကတက်ကစိတ်ကူးရည်နိုင်ငံတို့ရဲ့ဘုရင်စူပါဟီးရိုးဘလက်ပန်တာပဲဖြစ်ပါတဲ့ဒီဇာတ်ရုပ်ကတော့ postman ရဲ့အနုပညာရှင်ဘဝမှဂုံယူဆုံးမှတ်တိုင်တစ်ခုဖြစ်ခဲ့ကြောင်းမိသားစုရဲ့ကြီးညာချက်မှထည်သွင်းပေါ်ပြထားပါသေးတယ်။ကွမ်လွင်ကျင်းမှာအသက်53နှစ်ရှိနေပြီဖြစ်ပြီး၄နှစ်အတွင်းကင်ဆာရောဂါကိုခံစားရင်းရုပ်ရှင်၄ခုရိုက်ကူးတာဒီနေ့မှာတော့နာကျင်မှုတွေနဲ့အတူလောကကြီးတည်းကနေအပြစ်တိုင်းထော်ရဆွန့်ခါတွားခဲ့ပြီးလဲဖြစ်ပါ Wakanda people king T'Challa's Wakanda Forever ဆိုတဲ့အတန်းကိုနောက်လာမဲ့ Marvel ရုပ်ရှင်တွေမှာမကြောက်နိုင်တော့ပါဘူးဒီလိုစိတ်ဝင်စားကြအကြောင်းအရာတွေကိုနေ့စဉ်သိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ထားနိုင်ပါまအားလုံးပဲမင်္ဂလာရှိတဲ့နေ့လေးပိုင်ဆိုင်နိုင်ပါစေခင်ဗျာ